Laravel Folio ဆိုတာကတော့ Laravel ကနေပြီးတော့ထုတ်လုပ်ထားတဲ့သိပ်မကြသေးခင်မှာထွက်လာတဲ့ package အသစ်လေးတစ်ခုဖြစ်ပါတယ်ဒီကောင်ကအဓိကဘာလုပ်ပေးလဲဆိုတော့ကျွန်တော်ရဲ့ Laravel project တွေမှာဒီကောင်က page based routing feature နဲ့ဒီကောင်ကအဓိက support လုပ်ပေးရတဲ့နည်းပညာတစ်ခုဖြစ်ပါတယ်ပြောချင်တာက main server ကအရင်တော့ကဒါအကဲ react ရဲ့ next.js လို့ framework တွေကိုလေ့လာခဲ့ပွဲလို့ဆိုလို့ရှိရင်ဒီကောင်ကိုရင်းနှီးပါလိမ့်မယ်ကျွန်တော်အနေနဲ့ပုံမှန်အားဖြင့်ကျွန်တော် Laravel application တွေမှာကျွန်တော် route တွေကိုအမြဲတမ်း define လုပ်ပေးရပါတယ်ကျွန်တော်ရဲ့သက်ဆိုင် route UI pattern လေးတွေကိုကျွန်တော် web dot page မှာ define လုပ်ပေးပြီးတော့မှကျွန်တော်အသုံးချပေးရတာဖြစ်ပါတယ်။ဒါပေမဲ့ folio အသုံးလိုက်မယ်ဆိုလို့ရှင်တော့ကျွန်တော်အနေနဲ့လုံးဝ web dot php ဆိုတာလိုအပ်တော့မှာမဟုတ်တော့ပါဘူး။ဒါဆိုရင်ဘယ်လောက်ထိစိတ်ဝင်စားဖို့ကောင်းလဲဆိုတော့မေးဆိုတွေ့ရပါလိမ့်မယ်။ဆိုတော့ကျွန်တော်တို့တူစပြီးတော့စကားပြောနေတော့ပဲစာဆန်းကြည့်အောင်။အဲ့တော့အရင်ဆုံးကျွန်တော်တို့ Laravel project လေးတစ်ခုကိုစပြီး download ချလိုက်ပါမယ်။အဲ့တော့ကျွန်တော်ရဲ့ terminal ကိုဖွင့်လိုက်မယ်။ဖွင့်ပြီးတော့ကျွန်တော်တို့ Laravel new ပြီးလို့ရှင်ကျွန်တော် folio texting ဆိုပြီးတော့ project တစ်ခုတော့ကျွန်တော်တိစောက်လိုက်ပါမယ်။ဒါဆိုရင်ပြီးပါပြီ။ပြီးပါပြီဆိုလို့ရှင်ကျွန်တော်ရဲ့ project လေးတွေကိုဝင်လိုက်မယ်။ folio texting နောက်တစ်ဆင့်နဲ့ကျွန်တော်စာလုပ်ကမှာ installation အပိုင်းကိုစာလုပ်ပါမယ်။ဆိုတော့ installation ကိုနှိပ်လိုက်ပါ။ composer require laravel folio ပြီးလို့ရှင်ကျွန်တော်အဲ့ command လေးကိုကျွန်တော်ရဲ့ project ထဲမှာ la run ပေးလိုက်ပါ။နောက်ဆုံးတစ်ဆင့်ကတော့ကျွန်တော်တို့ default folio လိုအပ်တဲ့ installation လုပ်ဖို့အတွက် artisan command line ထဲမှာပါလာတဲ့ page with artisan folio install ကို run ပေးလိုက်ပါ။ဒါဆိုလို့ရှင်တော့ကျွန်တော်တို့အတွက်စတော့မှုအတွက် ready ဖြစ်နေပါပြီ။ကျွန်တော်ရဲ့ project ကို VS Code ထဲမှာပွင့်ကြည့်အောင်။ Okay ဒါဆိုရင်ပွင့်လာပြီ။ပြီးလို့ရှင်ကျွန်တော်စပြီး main ဆိုလို့ပြချင်တာက web.php ထဲမှာရှိတဲ့ code တွေအားလုံးကိုကျွန်တော်ဖြတ်ပလိုက်ပါမယ်။ပြီးလို့ရှင်ကျွန်တော်ရဲ့ page with artisan serve command လေးကို run မယ်။ပြီးရင်ကျွန်တော်ရဲ့ local 8000တွားကြည့်ကြမယ်။ဒါဆို main ဆိုတွေ့ရတိုင်းမယ်။ကျွန်တော်တို့က web.php ထဲမှာ bar round မှာ define မလုပ်ထားတဲ့အတွက်ကြောင့် 404 not found error ပြပါတယ်။ဆိုတော့ဒါကတော့လက်ခံလို့ရတယ်ပုံမှန်ကျွန်တော်တို့ web application တွေမှာ laravel နဲ့ရေးမှဆိုရင်ဒီသဘောတရားမျိုးဆိုသိပြီးသားဖြစ်မှာပါ folio ရဲ့အားသာချက်ကဘာလဲဆိုတော့အမေဆိုကျွန်တော်တစ်ခါထောက်ပြမယ်ကျွန်တော်ရဲ့ resources ထဲမှာရှိတဲ့ view ဆိုတဲ့ folder ထဲမှာနောက်ထပ် folder အသစ်တစ်ခုတိုးပြီးဝင်လာပါတယ် pages လို့ခေါ်တဲ့ကောင်းလေးပါဒီ pages ထဲမှာကျွန်တော်ရဲ့ file based routing တွေကိုကျွန်တော်တို့ကိုယ်တိုင်သတ်မှတ်ပြီးရေးလို့ရပါလိမ့်မယ်ဘယ်လောက်ထိမှန်လဲဆိုတော့အမေဆိုကြည့်လိုက်ပါကျွန်တော်ဒီထဲမှာအကယ်၍ကျွန်တော်ဒီ welcome.play.page ကိုကျွန်တော်ထည့်လိုက်မယ်ဆိုလို့ရှင်အခုချိန်မှာ pages တွေကို welcome.play.page ဖြစ်ရောက်ပါပြီ။ဒါဆိုရင်ကျွန်တော်တို့မှရလာမယ့် route အစ်စ်က welcome ဆိုတဲ့ URI pattern နဲ့ route လေးတစ်ခုရောက်ပါပြီ။မင်းဆိုတော့မြင်အောင်ကျွန်တော်တို့ chrome ကိုသွားပြီးတော့ local 8000 welcome ဆိုပြီးဝင်ကြည့်လိုက်ပါ။ကျွန်တော်ရဲ့ Laravel standard template လေးကပေါ်လာပါတယ်။ဘယ်လောက်ထိမိုက်လဲဆိုတော့ကြည့်လိုက်ပါ။အကယ်၍သာကျွန်တော်တို့က welcome လို့မပေးဘဲနဲ့ index လို့ပြောင်းပြီးပေးလိုက်မှဆိုလို့ရှင် local host 8000ဝင်လာတဲ့ index play file ကပြောင်းရပါလိမ့်မယ်။ဆိုတော့ local host 8000ဝင်လာတဲ့ကျွန်တော်ရဲ့ Laravel setup template လေးကပေါ်လာပါတယ်။ဘလောက်ထိမိုက်လဲဆိုတော့ကြည့်လိုက်ပါ။ဒီကောင်ကဒါ folio ရဲ့အဓိကသဘောတရားပဲ။ maybe ဆိုပါဆိုကျွန်တော်တို့မှာ another page တစ်ခုလိုအပ်လာတယ်။ရတယ် web dot page မှာရေးစရာမလိုဘူး။ကျွန်တော်တို့ဒီမှာ pages တွေကိုသွားပြောလို့ရှိရင်ကျွန်တော်ဒီမှာ file တစ်ခုစောင့်မယ်။ about.play.php ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ about template လေးကိုရေးဖို့အတွက်လိုအပ်တဲ့ play code တွေရေးဒါဆိုရင်ကျွန်တော်ရဲ့ about page တွေကရောက်ပါပြီ။ Chrome သွား pin local 8000/about ဆိုပြီးသွားလို့ရှင် about page ကပေါ်လာပါလိမ့်မယ်။ဒီလောက်ဆိုလို့ရှင်မင်းတို့စပြီးတော့ folio မြင်ပြီးလို့ယူဆပါတယ်။ Okay ဟုတ်ပြီ။ဒီနေရာမှာကျွန်တော်စပြီးမေးခွန်းတစ်ခုပေါ်လာတာကဟုတ်ပြီဒါ might or might တဲ့အစင်လန်းပြည့်ရဲ့။ဒါပေမဲ့Laravel application တစ်ခုမှာဒီလောက်နဲ့လုံလောက်သွားပြီလားဆိုတော့မလုံလောက်သေးပါဘူး။ကျွန်တော်ရဲ့ဒီ play file တွေမှာကျွန်တော်တို့ data တွေဆွဲထုတ်မယ်ဆိုရင်ဘယ်နေရာကနေဆွဲထုတ်ခါမှာလဲ။အဲ့ပြီးတော့တခြားပြလာနိုင်ရရှိတဲ့ကျွန်တော်တို့ဒါ dynamic URI နေဖြစ်တဲ့အဲ block detail page တို့ဘာလို့ဒါမျိုးတွေကိုကြည့်ချင်တယ်ဆိုရင်ဘယ်လိုတွေလောက်ရမှာလဲဆိုတော့ဒီကိစ္စတွေကိုဆက်ပြီးတော့ကျွန်တော်ဆွေးနွေးဖို့လိုအပ်ပါလိမ့်မယ်ဆက်ပြီးကြည့်ကြည့်အောင် maybe ကျွန်တော်တို့ထပ်ပြီးတော့စမ်းသပ်ရတာလွယ်ကူအောင်ကျွန်တော်ရဲ့ project ထဲမှာ block ဒီ feature လေးတစ်ခုစောင့်ရခဲ့ကြအောင်အဲ့တော့ migration and model ရဲ့ကျွန်တော်တို့တခါတည်းတိစောက်လိုက်ပါမယ်ဆိုတော့ page with artisan make model ပြီးလို့ရှိရင်ကျွန်တော်အနောက်မှာ block လို့နာမည်ပေးမယ် -mf ဆိုပြီးတော့ကျွန်တော် migration factory တိစောက်ခိုင်းလိုက်ဒါဆို file တုံး file ရလိုက်မယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ migration file ကိုသွားမယ် blog ဆိုတဲ့ migration file ကိုသွားမယ်ပြီးရင်ကျွန်တော်ဒီနေရာမှာ low added column တစ်ခုထည့်လိုက်မယ် maybe ဆိုပါဆိုကျွန်တော် string လေးနဲ့ကျွန်တော် title လို့ခေါ်တဲ့ column တစ်ခုရှိမယ်ပြီးလို့ရှိရင်နောက်တစ်ခုဘာရှိအောင်လဲဆိုတော့ကျွန်တော် assign big integer ဆိုပြီးတော့ဒီ blog ကိုရေးရ user id လေးလည်းကျွန်တော်သိမ်းထားလိုက်ပါမယ်ရိုးရှင်းလေးပါပဲဒီကောင်ကဘာကြောင့်တင်လဲဆိုတော့ကျွန်တော် mail through folio မှာကျွန်တော် authorization ကိစ္စတွေကိုဘယ်လိုထည့်ရမလဲဆိုတဲ့အပိုင်းနဲ့ပတ်သက်ပြီးတော့ပါပြပြီးတော့မှမလို့ပါ Okay ဒါဆိုကျွန်တော် save လုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ blog factory ကိုသွားမယ်သွားပြီးသွားလို့ရှိရင်ကျွန်တော်ဒီနေရာမှာစပြီးတော့ low added definition လေးလောက်ကြအောင် title နေရာမှာကျွန်တော် faker library တဲ့က sentence တောင်ထည့်ခိုင်းမယ်
user ID နေရာ မှာ တော့ ကျွန်တော်ရဲ့ user factory code လေးကို run for လိုက်ပါမယ် အဆင် ရပါ ပါ ပြီးလို့ရှိရင် ကျွန်တော်ရဲ့ database cedar file ကိုသွားမယ် cedar file ထဲမှာ ကျွန်တော်တို့ဒီမှာ block တွေကို စပြီး တိစောက်ခိုင်းလိုက်ပါမယ် block factory pin create method လေး ကျွန်တော် ခေါ်လိုက်မယ် ဘယ်နှစ် ခု တိစောက်ခိုင်းမလဲ ဆိုတော့ အခု 20 တိစောက်ခိုင်းလိုက်ပါမယ် okay ပြီးလို့ရှိရင် ကျွန်တော်ရဲ့ .env ကို ကျွန်တော် သွားကြအောင် .env file လေးကို ဖွင့်လိုက် ပြီးရင် database ချိတ်ဆက်မှု အပိုင်းမှာ ကျွန်တော် mysql မသုံးတော့ပါဘူး လွယ်ကူအမြဲတမ်းဆန်ဖြစ်သွားအောင်ကျွန်တော် SQLite driver ကိုသုံးလိုက်ပါမယ် SQLite driver ကိုသုံးမယ်ဆိုလို့ရှင် ဒီကောင်က file based database ဖြစ်ပါတယ် အဲ့ဒီအတွက်ကျွန်တော်ရဲ့ database folder ထဲမှာ database.sqlite ဆိုပြီးတစ်ခုတိစောက်ပေးထားပါမယ် ဒီထဲမှာ SQLite ကသူ့ဘာသူကြည့်ပြီးတော့အလုပ်ပေးပါလိမ့်မယ် okay ဒါဆိုလို့ရှင်ကျွန်တော်စပြီးတော့ page readdressor migrate ကို run လုပ်ရပြီ ပြီးလို့ရှင်ကျွန်တော်ရဲ့ dbc command လေးကို run လုပ်ရပြီ ဒါဆိုရင်ကျွန်တော်ရဲ့ database ကစမ်းသပ်ဖို့အတွက် ready လုံးဝဖြစ်နေပါပြီ next database ကိုကြည့်ချင်တယ်ဆိုလို့ရှင် ကျွန်တော်တခါရဲ့ဖွင့်ပြမယ် database folder မှာရှိတဲ့ database.sqlite ကိုကျွန်တော် table plus ထဲမှာ ဖွင့်လိုက်ပါမယ် ဒါဆိုရင်ကျွန်တော်တို့မှာ user အယောက် 20 ရှိတယ် block အခု 20 ရှိတယ် block အခု 20 ရေးထားတဲ့ user အယောက် 20 လည်းတခါရဲ့ပါလာပါတယ် okay ဒါကတော့ sign up ဖို့အတွက် ready ဖြစ်နေပါပြီ ဆိုတော့ maybe ဆိုပါလို့ ကျွန်တော်ရဲ့ဒီ home page မှာကျွန်တော်တို့က အဲ့ block အခု 20 ကိုထုတ်ပြရခြင်းလဲ ဆိုပါလို့ ဆိုတော့စလုပ်ကြအောင် vs code ကိုသွားမယ် ပြီးရင်ကျွန်တော်ရဲ့ index.blade.page ကိုသွား sheet map code ကိုအားလုံးဖြတ်လိုက်တော့မယ် ပြီးရင်ဒီနေရာမှာကျွန်တော်တို့က my block ဆိုပြီးတော့ block တွေကို loop ပတ်ပြီးထုတ်ကြည့်အောင် ဆိုတော့ ဒီနေရာမှာကျွန်တော်တို့က block တွေကိုကျွန်တော်တို့ဒါ database ထဲနဲ့ဆွဲထုတ်ဖို့လိုပါလား ဘယ်နေရာမှာရေးရမလဲပေါ့ ပုံမှန်အဖြစ် folio မှာကျွန်တော်တို့ code တွေရေးမယ်ဆိုလို့ရှိရင် အခုလိုမျိုးကျွန်တော်တို့ controller ကြီးမရှိတော့တဲ့အတွက်ကြောင့် ကျွန်တော်တို့ကဘာမှရေးကြလဲဆိုတော့ whole အပေါ်ဆုံးမှာကျွန်တော်တို့ php directive လေးနဲ့ရေးကြပါတယ် ဒီနေရာမှာကျွန်တော်တို့က block ကိုဆွဲထုတ်တဲ့ code တွေရေးလို့ရမယ် ပြီးတခြားကျွန်တော်တို့လိုချင်တဲ့ business logic တွေဒီမှာရေးလို့ရမယ် ဆိုတော့ဒီနေရာမှာကျွန်တော်တို့ mego တစ်ခုထွက်လာလိုက်မယ် controller မရှိတော့တဲ့ကြောင့်ကျွန်တော်ရဲ့ business logic တွေကအများကြီးများလာတဲ့ခါကျလို့ရှင် ကြည့်ရတာ messy မဖြစ်ဘူးလားပေါ့ okay messy ဖြစ်ပါတယ် ဆိုတော့ဒီကိစ္စအတွက်လည်း folio က mesh ကိုသုံးအောင်သုံးရမယ်လို့မသတ်မှတ်ပါဘူး ကျွန်တော်ရဲ့ project တချို့ project type တွေတချို့မှာပဲကျွန်တော်တို့သုံးဖို့လိုအပ်လို့ရှင် folio သုံးလို့ရတယ် mesh တို့အတွက်အကျိုးရှိရဆိုလို့ရှင် သုံးလို့ရတယ် အကဲ mesh တွေ project နဲ့မကိုက်ညီဘူးဆိုလို့ရှင် folio မသုံးလည်းဖြစ်ပါတယ် ဆိုတော့သုံးအောင်သုံးရမယ်မဟုတ်ဆိုတော့ ground ထဲမှာမှတ်ထားပြီးပါ ဒါဆိုရင်ရပါပြီ so ကျွန်တော်တို့စပြီးတော့ block တွေကိုဆက်ထုတ်ကြည့်အောင် use app ထဲမှာရှိတဲ့ models ထဲမှာရှိတဲ့ block ကိုကျွန်တော်တွင်းလိုက်မယ် ပြီးရင်ကျွန်တော်ရဲ့ blocks variable လေးထဲမှာ block တွေအားလုံးကိုကျွန်တော်ဆက်ထုတ်လိုက်ပါမယ် okay ဒါဆိုရင်ရပြီ ပြီးလို့ရှိရင်ကျွန်တော်တို့အောက်မှာ အဲ့ block တွေကို loop ပတ်လို့ရပြီ $blocks x $block ပြီးလို့ရှိရင်ကျွန်တော်ရဲ့ align tag လေးတွေကို for each ထည့်လိုက်မယ် ပြီးရင် block ရဲ့ title ကိုထုတ်ပြလိုက်ပါမယ် ဒါဆိုတော့ရပါပြီ save လုပ်မယ် chrome ကိုသွား refresh လုပ် block လေးတွေတကယ်ထွက်လာတာကိုတွေ့ရပါလိမ့်မယ် maybe ဆိုပါလို့ကျွန်တော်တို့က ဒီ block ကိုရေးတဲ့ size ဆရာရဲ့ name လေးတွေပါထုတ်ပြခြင်းလဲဆိုပါလို့ ရတဲ့တစ်ခါလောက်ကြအောင် block model ကိုသွားလိုက်မယ် ပြီးရင်ကျွန်တော်တို့ relationship method တစ်ခုရေးကြအောင် author လို့ခေါ်တဲ့ name နဲ့ relationship တစ်ခုရေးမယ် block တစ်ခုကတက်ဆိုင်ပါတယ် user တစ်ယောက်နဲ့တက်ဆိုင်ပါတယ် ဆိုတော့ belongs to relationship ကိုသုံးမယ် ပြီးရင်အနောက်မှာကျွန်တော်ရဲ့ user id လို့ခေါ်တဲ့ foreign key လေးကိုပါထည့်ပေးလိုက်ပါမယ် ဒါရီကတော့ mesh ကိုကျွန်တော်သင်ပေးကြမှာမလို့ပါဘူး ဒါ Laravel တီးပီးသားလို့ဆိုလို့ရှင် ဒါရီကိုနားလည်နေပါလိမ့်မယ် okay ဒါဆိုကျွန်တော်တို့ author ကိုသုံးလို့ရပြီ ဆိုတော့ကျွန်တော်တို့ဒီနေရာမှာ ဘေးနားလေးမှာဖြစ်ဖြစ်ကျွန်တော်တို့ author ကိုတစ်ခါထည့်ပြလိုက်မယ် block ကိုရေးတဲ့ author ရဲ့ name ကိုထုတ်ပြပေးပါ save လုပ်မယ် chrome ကိုသွား refresh လုပ် author ရဲ့ name လေးပါပါပြီ okay ဆိုတော့ဒီထိတော့ဘာမှ save ဝင်စားစရာမရှိသေးဘူး ဒါကျွန်တော်တို့ပုံမှန်တိုင်းပဲ ကျွန်တော်ရဲ့ block တွေကိုအပေါ်မှာ php colon နဲ့ဆွဲထုတ်တယ် ပြီးတော့အောက်မှာ loop ပတ်ပြီးတော့ထုတ်ပြရတယ် okay so maybe ဆိုပါလို့ကျွန်တော်တို့က block တွေကို detail ကြည့်လို့ရတဲ့ page လေးတစ်ခုလည်းလိုချင်တာပြီဆိုပါလို့ ရတဲ့ပြဿနာမရှိဘူး ကျွန်တော်ရဲ့ route ကဘယ်လိုလိုချင်လဲပေါ့ ရတယ် ကျွန်တော်ရဲ့ route က blocks ထဲမှာတက်ဆိုင်ရ blocks ရဲ့ id ကိုဝင်လာခဲ့လို့ရှင် အဲ့ block နဲ့ဆိုင်တဲ့ဟာကိုထုတ်ပြမယ် ဒါမျိုးလေးကျွန်တော်လိုချင်တယ်ဆိုပါလို့ ဘယ်လိုလုပ်ရမလဲ လွယ်ပါတယ် file based route ဖြစ်တဲ့အတွက်ကြောင့် ကျွန်တော်ရဲ့ pages folder ကိုပြန်သွားမယ် resources ထဲမှာရှိတဲ့ pages ဆဲကိုသွား pin folder တစ်ခုတိစောက်ပေးလိုက်မယ် blocks ဒါကျွန်တော်ရဲ့ url pattern တစ်ခုရပါပြီ အဲ့ blocks ထဲမှာရှိရဲ့ ကျွန်တော်တို့က maybe id 1 address ဆိုလို့ရှင် 1.blade.php တစ်ခါစောက်ကမယ် 2 address ဆိုလို့ရှင် 2.blade.php တစ်ခါစောက်ကမယ် ဒါမျိုးဖြစ်လိမ့်မယ် ဆိုတော့အရှိက 1 နေ 2 တွေစသဖြင့် id တွေက dynamic ဖြစ်မယ်ဆိုလို့ရှင် folio မှာ 4000 ကွင်းအဖွင့်အပိတ်လေးနဲ့ရေးလို့ရပါတယ် ဒါဆိုလို့ရှင်ဒီကောင်က dynamic wildcat ကိုလက်ခံလိုက်တဲ့ပုံစံနဲ့တူပါလိမ့်မယ် okay စမ်းလိုက်အောင် ကျွန်တော်ဒီမှာ html code လေးတစ်ခုရေးမယ် h1 block detail id ပြီးလို့ရှင်ကျွန်တော်ရဲ့ id ကိုဒီနေရာမှာဘယ်လိုထုတ်ရမလဲပေါ့ လွယ်ပါတယ် ကျွန်တော်ရဲ့ဒီ 4000 အဖွင့်ပိတ်တွေမှာရှိတဲ့ id ဆိုတဲ့ကောင်တွေကို $id ဆိုပြီးတော့ထုတ်လို့ရပါတယ် ဒါဆိုလို့ရှင်ကျွန်တော်တို့အခုချိန်မှာ ကျွန်တော်ရဲ့ဒီ block /1 ဆိုပြီးဝင်လာလို့ရှင် 1 ဆိုတဲ့ကောင်လေးကဒီနေရာကိုဝင်လာမယ် ဒီနေရာကိုဘာပဲဝင်လာဒီနေရာကို dynamically ဝင်လာပါလိမ့်မယ်
ဘယ်လောက်ထိမိုက်လဲဆိုတော့ကြည့်လိုက်ပါဒီနီလာကတော့ဒါ folio မှာကျွန်တော်အနေနဲ့ dynamic wildcat တွေကိုလက်ခံတဲ့နီလာဖြစ်ပါတယ်โอเคဟုတ်ဒီထိလည်းကျွန်တော်တို့တိတ်ပြီးစိတ်ဝင်စားဖို့မကောင်းသေးဘူးမိုက်တယ်ဆိုပေမဲ့လည်း maybe ကျွန်တော်တို့ laravel အဓိက core feature တွေဖြစ်တဲ့maybe raw model binding လို့ call မျိုးတွေကိုကျွန်တော်တို့သုံးနေတယ်ဆိုရင်ဘယ်လိုလုပ်ရမလဲပေါ့โอเคတိတ်မခတ်ပါဘူးအရန်လွယ်ပါတယ်ကျွန်တော်အနေနဲ့ဒီနေရာမှာ raw model binding ကိုသုံးနေတယ်ဆိုလို့ရှင်ကျွန်တော်တို့ပုံမှန် web dot page မှာကျွန်တော်နာမည်ပေးတဲ့ပုံစံအတိုင်းပဲ blog တွေကိုကျွန်တော်တို့ကဒါ raw model binding ထုတ်ချင်တာပါဆိုတော့ blog လို့ခေါ်တဲ့ singular naming convention ကိုကျွန်တော်တို့ပေးပြီးတော့ line နဲ့ line ချင်းအားဖြင့်ကျွန်တော်တို့အုပ်ချုပ်မှာရသွားတာ dollar blog ဆိုတဲ့ variable ကိုရအောင်မယ်ဒီ dollar blog ဆိုတဲ့ column လေးက raw model binding ကိုသုံးပြီးတော့သက်ဆိုင် id နဲ့တူတဲ့ blog ကိုတန်းပြီးဆွဲထုတ်ပေးပါလိမ့်မယ်ဘယ်လောက်ထိမှတ်လဲဆိုတော့မင်းတို့ကြည့်လိုက်ပါ save လုပ်ပါ chrome ကိုသွား refresh လုပ်ဒါဆိုလို့ရှိရင်အခုမှ404ပြရတယ်။ဘာကြောင့်လဲဆိုတော့ဒီနာမည်နဲ့ဟာ blog ကမရှိတော့ပါ။ဒါပေမဲ့အကဲရတာကျွန်တော်တကယ်ရှိတဲ့ blog id 1ကိုထည့်လိုက်မယ်ဆိုလို့ရှိရင်တော့ blog id 1နဲ့ဆိုင်တဲ့ data တွေတကယ်ကျလာတော့တွေ့ရပါလိမ့်မယ်။ Okay ။ဒါဆိုမေးစရနေနဲ့ blog ရဲ့ title ကိုထုတ်ပြခြင်းထုတ်ပြလို့ရပြီ။ဘယ်လောက်ထိမိုက်လဲဆိုတော့မေးစရတွေ့ရပါလိမ့်မယ်။အောက်မှာကျွန်တော်တို့အာသနာမည်လေးပါထည့်ထားလိုက်မယ်။ Okay ။ဒါဆိုလို့ရှိရင်ကျွန်တော်တို့ chrome ကိုသွား refresh လုပ်ကျွန်တော်ရဲ့ blog ရဲ့တပိတ်ချင်းစီကိုကျွန်တော် dynamic ရအောင်ပါပြီ။ folio ရဲ့လောက်ဆောင်ချက်ကိုမေးစရတွေ့ရပါလိမ့်မယ်။အကြည့်ပါ1ဝင်လာဝင်လာ2ကိုဝင်လာဝင်လာ3ကိုဝင်လာမလားအားလုံးရောက်ပါပြီကျွန်တော်တို့မှာဘာ web dot page မှာလည်းမရှိဘူးဘာ controller မှာလည်းမရှိဘူးကျွန်တော်ရဲ့ process တွေကအများကြီးမြင်အောင်ပါတယ်ဆိုတော့ blue project type တင်လိုက်လဲဆိုတော့အခုလိုမျိုးကျွန်တော်တို့ဒါ blocking project တွေပါနေလဲဆိုလို့ရှင် folio ကအရန် live ဖတ်မှုရှိပါတယ်ကျွန်တော်ရဲ့ development time ကိုအများကြီးမြန်ဆန်သွားစေလို့ပါ okay ဆိုတော့တော်တော်လေးတော့ mind ဒါပေမဲ့လေဒီကောင်ကလေလုံလောက်ပါပြီလားဆိုတော့ 100% တော့ကျွန်တော်တို့တိတ် cover တော့မဖြစ်သေးဘူးဘာလို့ဆိုတော့ maybe ကျွန်တော်ရဲ့ project ထဲမှာဒီ user name နဲ့ page တွေရမှာဗျာကျွန်တော်က blog detail ဖတ်တဲ့ page ကိုတော့ကျွန်တော်က authenticate တဲ့ user ဖြစ်မှကျွန်တော်ကပေးဝင်မှာဆိုပါလို့ဒါဆိုရင် middleware လို့ခေါ်တယ်လို့ကျွန်တော်တို့ကအရင်တော့ဆိုသုံးခဲ့ရတယ်ဆိုတော့ middleware သုံးမှဆိုရင်ပုံမှန်အဖြစ်ကျွန်တော်တို့က web dot page လို့နေရာကနေပြီးတော့ route နေရာကနေတော့ကပ်ခွဲရတယ်ဒါပေမဲ့ folio က route မရှိတော့ဘယ်နေရာကနေကပ်ခွဲရမလဲပေါ့ okay ပြဿနာမရှိဘူးကျွန်တော်တို့တွားပြီး documentation ဖတ်ကြည့်အောင်ပြီးလို့ရှင် documentation နဲ့ဝင်ကြည့်လိုက်ပါဒီမှာကျွန်တော်ရဲ့ middleware ဘာမှရှိလဲဆိုတော့ဒီကောင်လေးပါဒါလေးကိုနှိပ်လိုက်ဒါဆိုလို့ရှင်ကျွန်တော်ရဲ့ folio မှာ middleware တွေကို define လုပ်ချင်တယ်ဆိုလို့ရှင်ရေးပုံရင်းနှစ်နည်းရှိပါတယ်ပထမတနည်းကတော့ဘာလဲဆိုတော့ကျွန်တော်ရဲ့ဒီ middleware တွေကိုကျွန်တော်ရဲ့သက်ဆိုင် page ရဲ့အပေါ်မှာဒါမျိုးလေးရေးပြီးတော့ကာကွယ်လို့ရတယ်တနည်းပါအရေးကြီးတဲ့အချက်က folio နဲ့ဆိုင်တဲ့ code တွေကိုရေးမယ်ဆိုလို့ရှင်ကျွန်တော်တို့က page redirective ကိုသုံးလို့မရပါဘူးအခုလိုမျိုးကျွန်တော်တို့ pure page ရဲ့အဖွဲ့အပိတ် tag တွေကိုသုံးပြီးရေးရပါတယ်ဒါလေးတစ်ချက်မှတ်ထားရမယ်ပြီးတော့နောက်တစ်ချက်ရေးပုံရင်းနှစ်ကကြတော့ကျွန်တော်တို့ဒီပုံစံရေးပြီးသား code ရှိတယ်အဲ့ကောင်ဘာမှရှိလဲဆိုတော့ဒီကောင်ကfolio service provider ထဲမှာပါလာတဲ့ဒီ code လေးပါဒီမှာလာပြီးတော့ကာဝယ်ချင်လိုက်ရပါတယ်ဆိုဒီမှာဆိုလို့ရှိရင် default နဲ့ star ကိုကာဝယ်ထားတယ်သဘောတရားရှင်းသမျှ page တွေရှင်းသမျှ route တွေအားလုံးကိုကျွန်တော်က middleware ခန့်ကျင်လာဆိုရင်ဒီမှာရေးလို့ရတယ်အလုံးမမဟုတ်ဘူးကျွန်တော်က maybe ဆိုပါဆိုကျွန်တော်ရဲ့အခုနသက်ဆိုင်ရာဒီ blog.play.page လို့ခေါ်တဲ့ detail page ကိုပဲကာဝယ်ချင်တယ်ဆိုပါဆိုရတယ်ပြဿနာမရှိဘူး blog.play.php ဒါမျိုးလေးရေးလိုက်ပြီးရင်အနောက်မှာကျွန်တော်တို့ array လေးနဲ့သက်ဆိုင် middleware တွေခေါ်လို့ရပါတယ်ဆိုတော့ middleware ကိုလောက်မြန်မြန်ဆန်တိဆောက်ကြအောင် page redirection make middleware auth middleware ဆိုပါလို့ဒါဆိုလို့ရှိရင် middleware တစ်ခုရပြီ auth middleware တွေသွားလိုက်မယ်သွားပြီးတော့ဒီမှာကျွန်တော်တို့က user login မဝင်ထားခဲ့ဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာတစ်ခု diagram တွေထုတ်ပြလိုက်မယ်ဒါ testing သဘောတရားအတွက်ကြောင့်ပဲเนาะနောက်စမ်းပြရမှာမလို့ပါ you need to login ပေါ့เนาะ you need to login okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ middleware ကိုကျွန်တော်တို့သုံးလို့ရပြီဒီ page မှာကျွန်တော်တို့သုံးပါမယ်ဆိုတော့ auth middleware ကိုခေါ်လိုက်ဒါဆိုလို့ရှိရင်အုပ်ချုပ်မှာဒီ page ကိုဝင်လာလို့ရှိရင်ဒီ middleware ကအရင် run လိုက်မယ် user login မဝင်ထားလို့ဆိုလို့ရှိရင်အဲ့ဒီ page ကိုပေးကြည့်မှာမဟုတ်တော့ပါဘူးဆိုတော့ chrome ကိုသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီဘက်ကိုလာမယ်ပြီးလို့ရှိရင် enter ခေါ်လိုက်ပါအုပ်ချုပ်မှာရနေတော့မှာပဲဒါကျွန်တော်တခုမှားလို့ဖြစ်ကောင်းဖြစ်ပါလိမ့်မယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကအုပ်ချုပ်မှာ page ရဲ့ဆေးရမှာ blog.play.page ကိုရှာလာမလို့ပါတကယ်တော့ကျွန်တော်ရဲ့ pattern ကဘာမှရှိရလဲဆိုတော့ page ရဲ့ဆေးရမှာ blogs folder ရမှာ blog.play.page ဖြစ်ပါတယ်ဆိုတော့ပလန်ကြောင့်မှောင်အောင်ထည့်ပြလိုက်ပါ blog ဆေးရမှာ blog.play.php okay chrome ပြန်သွားဒီတစ်ခါမှာတော့ login ဝင်လာလို့ရှင်ပေးဝင်မှာမဟုတ်တော့ပါဘူးမိတ်ဆိုတွေ့လိုက်ပါမယ်ဘယ်လောက်ထိမိုက်လဲဆိုတော့မိတ်ဆိုကြည့်လိုက်ပါ okay ဒါဆို middleware နဲ့ဆိုင်တဲ့ process တွေကိုကျွန်တော်တို့ဒါမျိုးလေးလာပြီး define လုပ်လို့ရတယ်သက်ဆိုင်ရာ page အတွက်သက်ဆိုင်ရာ page နဲ့ဆိုင်တဲ့ route အတွက်ကာဝယ်မယ်ဆိုလို့ရှင်ဒါမျိုးလေးရေးလိုက်အောင်ပါပဲ okay နောက်တနည်းရေးပုံရင်းလေးကိုကျွန်တော် try ကြည့်အောင်ဒါလေးကိုခဏပိတ်မယ်နောက်တနည်းရေးပုံရင်းလေးကတော့ကျွန်တော်ဒီဘက်ပြန်လာမယ်ဒီပုံမှာရှိရဲကျွန်တော် page code လေးကို copy ကူးလိုက်မယ်ပြီးတော့လရှင်ကျွန်တော်ရဲ့သက်ဆိုင်ဒီဘက်ကိုပြန်လာမယ်ပြီးရင်ဘယ် page မှာကာဝယ်ချင်တာလဲကျွန်တော်တို့ကာဝယ်ချင်တာကဒီ page ပါဆိုတော့ blog.play.php အပေါ်ဆုံးကိုသွားမယ်ကျွန်တော် page view အဖွဲ့မိတ် tag လေးနဲ့ဒါလေးကိုရေးလိုက်မယ် okay ဒါဆိုလို့ရှင်ကျွန်တော်ရဲ့ auth middleware ကိုခေါ်လို့ရပြီဒီနေရာမှာကျွန်တော်တို့ကနာမည် keyword လေးနဲ့ခေါ်ချင်တယ်ဆိုလဲရတယ်ဒ
damo general the sign class could die collection as well. Yeah, okay. So odd middleware class. Be a bomb, I use the people about it. So that's not usually code. Heavy like me. The solution is the warrior to do about it. From Tommy, refresh the way, make sure to do it. I mean, generally middleware, a sad, low lonely body. Time a ultra maro general page when I come out, tame one about. Time a quebecaro general, a general new general folio service provider, tame a hold of. General tainara, the base cool when I come out, tame out about it. Tico lima bow solution, middleware, laloma, maho bow. Tico lipa wise, you know, middleware, piami, a low, low body. Okay, that's why major only need a middleware sign a case outlet cover pipilo, you saw it. Now, so on to who Sam and our authorization assign a case outlet. So, John in a deep page code, you know, when pine queen, sheila, machila, tana sign a pine new, pure solution, authorization assign a pine new, don't worry. That's when a major demi polama, larvae, that gate, polaxi, tana patabio, you know, folioma, polodomus, question, polarum. Tale, you know, sabi piagome. So, while maybe you know, blood cool, when pebble draw deep block a pine shim piamada, when palo yamas of wadu. So, you know, lock in when I saw wadubia, these are lock in when I re. ဒီယူဇာလော့ဂင်ဝင်လာလို့ရှင်ဒီဘလော့ကိုသူကဖတ်ခွင့်ရှိတယ်ဒါပေမဲ့တခြားယူဇာရဲ့ဘလော့တွေကိုတိတိပတ်ခွင့်မရှိဘူးဒါမျိုးကိစ္စရဆိုရင်ဘယ်လိုထိန်းရမလဲလွယ်ပါတယ်ကျွန်တော်ထုံးစံတိုင်းမှာကျွန်တော်တို့ဒါ ဒီသဘောတရားရဲ့အားလုံးကဒါ Laravel basic ကြားရတဲ့လူဆိုလို့ရှင်အားလုံးသိနေရမယ်နော်ဒါတွေက folio နဲ့မဆိုင်ပါဘူးโอเคဆိုတော့ page တစ်ခုချင်းစီသုံးဖို့ block တစ်ခုချင်းစီဖတ်တဲ့ action ဆိုလို့ရှင် view လို့ခေါ်ရမှတ်တယ်လို့သုံးပါတယ်ဒီနာမည်အတိုင်းပဲသုံးပါတယ်ပြီးလို့ရှင်ကျွန်တော်တို့က login ဝင်လာရယူဇာကိုဖတ်မယ်ဆိုလို့ရှင်အရှိကနေပြီးတော့ first ပြီးလို့ရှင်ကျွန်တော်ရဲ့ဒီပေါ်လစီကိုစတုံးကြီးလို့ရပြီဆိုတော့စတုံးကြီးအောင်ပေါ်လစီဘက်မှာတုံးလဲဆိုတော့မိတ်ဆွေနေတဲ့တုံးနိုင်နေတဲ့တနေရာပဲရှိပါတယ်အဲ့ဒါကဘာလဲဆိုတော့ဒီ page ကိုကုတ်ချားထဲမှာတုံးအောင်ပါဆိုတော့ကျွန်တော်တို့ဒီမှာ Laravel gate တွေကိုတုံးအောင်ရမယ်ဆိုတော့ Laravel gate တွေကိုကျွန်တော်use လုပ်ပေးဖို့လိုပါတယ်ကျွန်တော်လဲ authorize authorize ဖြစ်လာမှဖြစ်လာစစ်ပါဘာ action စစ်မှာလဲ view လို့ခေါ်တဲ့ action စစ်မယ်ဘယ်အတွက်ကျွန်တော်စစ်မှာလဲ dollar block ဆိုတဲ့လက်ရှိကျွန်တော်ဖတ်နေတဲ့ user ရဲ့ dollar block ကိုထည့်ပေးလိုက်မယ်ဒါဆိုလို့ရှင် ဒါမှမဟုတ်ဖတ်လို့ရလာဆိုတော့တခြားစဉ်းစားကြည့်ပါကျွန်တော်တို့မှာ login ဝင်ထားတဲ့ user မရှိပါဘူးအဲ့ဒါကြောင့်စဉ်းစားကြည့်လို့ရှင်ဖတ်လို့မရတင့်သေးပါဘူးဆိုတော့မိတ်ဆွေမျိုးအုတ်ချင်မှာ chrome တော့အနည်းလေးတော့ထူးဆောင်ပါပြီအဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့အချိန်မှာဒီ gate ကတကယ်တမ်း team middleware ဖြတ်ပြီးတော့မှဒီ gate ကလာတာပါအဲ့မဒီ gate ကိုအရင်ကထည့်နေပါတယ်ဆိုတော့ကျွန်တော်ထင်တာကမှားလို့ဆိုလို့ရှင်ဒီ page ပြီးပြီးတော့အဖွင့်ပေးတက်ခဲမှာရေးရမယ့်ကုတ်တွေကတကယ်တမ်းက folio နဲ့ဆိုင်တဲ့ကုတ်တွေပဲရေးရမှာပါဆိုတော့သူ့ရဲ့ This action is unauthorized. The body of our Oshima user deblocked her when she did. Number two, when she bank went machine. Okay, the body of general block policy, the logic are running. Time a general demand head call of video return true of Pirabi may when she do may open by. Baja Mali, this is Njiba. Baja Mena is raw general user locking when I had honey. Block name Nakuja or Panavari. Dinama lock in winter user Mashiba
မရှိရတဲ့ကျွန်တော်အထက်ကအက်ရှင်ဘယ်တော့မှမရမ်းပါဘူးဒါသူ့ရဲ့ပေါ်လစီရဲ့သဘောတရားပါဆိုတော့ဒါအောင်အများဆုံးဖြင့်ရှင်းနိုင်မယ်ဒီလမ်းကတော့ကျွန်တော်ပြောတာမယုံဆိုရင်ကျွန်တော်ဒီရှေ့ကွက်ရှင်မလေးထည့်ပြမယ်သဘောတရားယူဇာလော့ဂ်အင်ဝင်ထားတာမဝင်ထားတာကျွန်တော်ရဲ့လော့ဂျစ်ကိုပဲကြည့်ပါအဲ့ဒီအိပ်ပဲဖြစ်သွားလိမ့်မယ်ဒါဆိုစေးဖ်လို့သွားမယ်ရီဖရက်ရှ်လို့
ကျွန်တော်တကယ်စစ်တင်တာဘယ်လိုစစ်တင်လဲဆိုတော့လက်ရှိ login ဝင်ထားတဲ့ user ID နဲ့ကျွန်တော်ရဲ့ blog ရဲ့ user ID နဲ့ 2 မှာဒါကျွန်တော်ကပေးကြည့်ချင်တာဖြစ်ပါတယ်ပြောချင်တာက login ဝင်ထားတဲ့ user ID နဲ့ blog ကိုပိုင်တဲ့ user ID နဲ့ 2 မှာဒါသူ့ရဲ့ blog ဖြစ်ပါတယ်သူ့ရဲ့ blog ဖြစ်မှာဒါသူဝင်ကြည့်권ရှိပါလိမ့်မယ်โอเคတော့စမ်းကြည့်အောင် chrome ကိုသွားပြီးလို့ရှိရင်ကျွန်တော်ဒီ blog 2 ကိုပြန်ဝင်ကြည့်မယ်ထုံးစံနာမယ် unauthorized ဖြစ်တယ်ဒါပေမဲ့ ကျွန်တော်တို့ဒီနေရာမှာ unauthorized ဖြစ်နေရတဲ့ reason ကဘာလဲဆိုတာမျိုးဆိုသိပြီးသားပါ ကျွန်တော်ဒီနေရာမှာ login ဝင်ထားတဲ့ user မရှိလို့ပါ ဆိုတော့မြန်မြန်ဆန်ဆန်းလို့ရအောင်ကျွန်တော်ဒီနေရာမှာဘာလုပ်လိုက်မလဲဆိုတော့ဒီအပေါ် code လေးမှာကျွန်တော်ရေးထားလိုက်မယ် auth ဆိုတဲ့ helper function ကိုခေါ်ပြီးတော့ laravel အမြန်ဆန်ဆုံး login ဝင်ထားလိုက်မယ် login using id လို့ခေါ်တဲ့ method လေးကိုသုံးလို့ရပါတယ် ဆိုတော့ user id 1 ကိုသုံးပြီးကျွန်တော် login ခဏဝင်ထားလိုက်မယ် ဒါဆိုသိကြတဲ့ user id 1 ကဘယ် block ကိုပိုင်လဲဆိုတော့ကျွန်တော်ရဲ့ block id 1 ကိုပိုင်ပါတယ် အဲ့ဒါကြောင့် block id 1 ကိုသူကြီးခွင့်ရှိတယ် channel block တွေတော့သူကြီးခွင့်မရှိဘူး okay so chrome သွားမယ်ဆိုတော့ကျွန်တော်ရဲ့ blocks id 1 user id 1 ဝင်ကြည့်မယ်ဆိုပါလို့ဆိုတော့ကျွန်တော်ဒီမှာ login ဝင်ခိုင်းထားတယ် id 1 နဲ့ပါဝင်ကြည့်မယ်ဝင်ကြည့်လို့ရပါတယ်ဒါပေမဲ့သူ့အနေနဲ့ block id 2 ကိုဝင်လာမယ်ဝင်ကြည့်လို့မရတော့ပါဘူးဆိုတော့ authorization ဆိုင်တဲ့ ကိစ္စတွေကိုလည်းကျွန်တော်ဒါမျိုးလေးထိမ်းပြီးတော့သွားလို့ရပါတယ် okay maybe ဆိုပါတော့မယ်ဆိုရ authorization deny ဖြစ်သွားလို့ရှင်ကိုယ်ပိုင် custom ထိန်းနေ ဆိုရင်လည်း laravel gate တွေသဘောတရားအတိုင်းပဲရေးလို့ရပါတယ် deny ဆက်ဖြစ်သွားခဲ့လို့ရှင်ကျွန်တော်ဒီနေရာမှာ condition ကိုယ့်ဘာကိုထိန်းလို့ရတယ် maybe ဒီနေရာမှာ abort 4 3 and ဒါမျိုးကိုယ့်ဘာလို့ရှင်လဲရတာပဲပြဿနာမရှိပါဘူး okay ပြန်စွမ်းကြည့်အောင် အခုချိန်မှာ block id 2 user id 1 ကြီးခွင့်မရှိဘူး ဒါဆို 4 3 forbidden error ကောက်တက်သွားတယ် ဆိုတော့ custom ထိန်းနေဆိုလည်း ဒါမျိုးလေးရေးလို့ရတယ် 1 ဝင်ကြည့်မယ်ဆိုတော့ အရင်တိုင်းရပါလိမ့်မယ် လောက်ဆိုလို့ရှင်မေးဆိုနေတဲ့ Laravel Folio မှာ authorization ဆိုင်တဲ့ကိစ္စတွေကိုဘယ်လိုထိန်းရမလဲဆိုတော့လည်းမြင်သွားမယ်လို့ယူဆပါရစေ middleware တွေကိုဘယ်လိုထိန်းရမလဲဆိုတော့လည်းမြင်သွားမယ်လို့ယူဆပါရစေ ဆိုတော့ဒီလောက်ဆိုလို့ရှင်တော့ကျွန်တော်ရဲ့ ပုံမှန်ဒါ project အသေးစားလေးတွေဖြစ်တဲ့ block system လို့ project လေးတွေရေးဖို့အတွက်ဆိုလို့ရှင် folio ကမေးဆိုအတွက်တကယ်မိုက်တယ်ဆိုတော့မေးဆိုသိပါပါလိမ့်မယ် ဒါပေမဲ့ဒီကောင်ကတော့အောင်းအောင်တောင်းအောင်မယ်လို့မသတ်မှတ်ထားပါဘူးဆိုတော့မေးဆိုတော့သိမရင်းနှီးသေးဘူးဆိုလို့ရှင်လည်းပြဿနာမရှိဘူးကျွန်တော်ရဲ့အရင်အတိုင်းပဲရေးထားတဲ့ workshop page မှာသွားရေးပြီးတော့define လုပ်ပြီး controller နဲ့ရေးလဲပြဿနာမရှိပါဘူး folio သုံးလဲပြဿနာမရှိဘူးကြိုက်တာကိုသုံးပါမေးဆိုနေနဲ့ဘာကိုကြိုက်လဲဆိုတော့ဒီ video ရဲ့ comment အောက်လေးမှာမှန်သွားစေချင်ပါတယ်ဆိုတော့နောက် video အစ်မကျွန်တော်တို့ပြန်ပြီးတော့တွေ့ကြပါဘို့ကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်